မင်္ဂလာပါရှင်ဒီကနေ့မှာတော့2022ခုနှစ်အတွက်အောင်မြင်မဲ့နေ့နယ်လေးကိုတင်ဆက်ပေးကြပါမယ်ပထမအဦးဆုံး2022ခုနှစ်မှာအောင်မြင်မဲ့နေ့နယ်လေးကတော့စနေသားသမီးတွေဟာအတိတ်ကကိုကြိုးစားနေခဲ့ရတဲ့အရာတွေကဒီနှစ်မှာအကောင်အထည်ပေါ်လာပြီးမိမိရဲ့အလုပ်တွေအသင့်စတင်တာရှိပေးသားအလုပ်တစ်ခုကိုတိုးချဲ့တာမျိုးတွေဖြစ်တတ်ပါတယ်တခြားသူကိုကူညီလို့ဒါမှမဟုတ်ထီပေါက်ချဲပေါက်ဆိုတာမျိုးထက်မိမိကိုယ်တိုင်အပတ်တကုတ်ကြိုးစားခဲ့တာကြောင့်တစုံတစ်ခုဖြစ်ထွန်းလာတာချီးကျူးခံရတာမျိုးတွေဖြစ်တတ်ပါတယ်အထက်ကမိမိအခုပင်ပန်းကြီးစွာနဲ့ကြိုးစားလုပ်ကင်နေတဲ့အရာတွေဟာအောင်မြင်လာတော့မယ့်သဘောပါပဲလို့ဆိုရမှာပါတနင်္လာသားသမီးတွေအနေနဲ့ကတော့ဒီနှစ်ကဘဝအပြောင်းလဲဖြစ်မဲ့နှစ်ဖြစ်ပြီးညရာတွေမှာပြောင်းရတတ်ပါတယ်နိုင်ငံခြားသွားရတာမျိုးတွေတခြားမျိုးပြောင်းရွှေ့ပြီးအလုံးလုံးကန်ရတာရှေ့ပေးတာအလုံးကနေထွက်ပြီးလုပ်ငန်းပြောင်းလဲရတာစားရမျိုးတွေဖြစ်ရတတ်ပြီးအပြောင်းလဲနဲ့အတူတိုးတက်မဲ့ကာလဖြစ်ပါတယ်အိမ်ကဖုံးကြီးကြီးမားမားတစ်ခုခုဝင်တတ်ပြီးအရာအဝယ်နိုင်ငံရခြားနဲ့ပတ်သက်တာပိုအောင်မြင်တတ်ပြီးနိုင်ငံခြားထွက်ဖို့လုပ်နေတဲ့သူတွေအတွက်ကတော့ပိုကောင်းပါမယ်တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ယာတို့အပြောင်းအလဲအိန္ဒိယထိုင်ကင်းအပြောင်းလဲဖြစ်တတ်ပြီးအလုပ်တစ်ခုစတင်လုပ်ကင်ဖြစ်တာကိုယ်ပိုင်လုပ်ငန်းတစ်ခုစတင်တာမျိုးတွေဖြစ်တတ်ပါတယ်လက်ဆောင်အထောက်ပံ့တွေများစွာရရှိတတ်ပြီးကိုကျိုးခံစားမှုကြောင့်ရောကံကောင်းလို့ပါဝယ်ဝင်တာလုပ်ငန်းအဆင်ပြေတာရှင်ရင်းဆွဲလုပ်ငန်းကိုတိုးချဲ့ဖြစ်တာမျိုးတွေများတတ်ပါတယ်ခရင်ရရှိထွက်ရတတ်ပြီးနေအိမ်ဖုံးအသစ်ဝင်တာပြောင်းလဲရတာမျိုးတွေဖြစ်တတ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ကတော့အရန်စိတ်လှုပ်ရှားရတဲ့နှစ်ဖြစ်ပေမဲ့ကိုယ်ပိုင်လုပ်ငန်းစဖြစ်တာအကျွေးပြန်ရတာငိုဝင်တာမျိုးကြီးကြီးမားမားဖြစ်တတ်ပြီးထိပေါက်ချဲပေါက်ကြုံရတတ်ပါတယ်နိုင်ငံခြားသွားရတာခရီးထွက်ရတာမြေအိမ်ခြံကိစ္စအကုန်ကောင်းပါတယ်မိသားစုစီကအကူအညီအထောက်ပံ့နေရတတ်ပြီးဝင်ဝင်နှစ်ဆတိုးတက်နေကြတာဖြစ်ပါတယ်အခက်အခဲတွေကိုကြုံတွားရုန်းကန်ရင်းနဲ့အချိန်ကုန်မှန်းသိကုန်ပြီးတိုးတက်မဲ့နှစ်ကာလဖြစ်ပါတယ်ထူးထူးခြားခြားအောင်မြင်တဲ့နေ့နံတွေကိုပြောပြပေးတာဖြစ်တဲ့အတွက်တခြားနေ့နံတွေလည်းသူ့အခြေအနေနဲ့သူတို့အဆင်ပြေပါတယ်။ဖနရဲ့သားသမီးအပေါင်းကိုစိတ်နှစ်ဖြာချမ်းသာချမ်းသာကြပါလိမ့်ရှင်။နောက်ထပ်တင်ဆက်ပေးချင်တာလေးကတော့လက်ဖြားခါရလောက်အောင်မှန်တဲ့မြန်မာအတိတ်နမိတ်တပောင်လေးနဲ့အတိတ်ပဲဖွင့်ဆိုချက်တွေကိုတင်ဆက်ပေးချင်ပါတယ်။ကောင်းမောင်ခေတ်ကပေါ်ခဲ့တဲ့နာမည်ကျော်တပောင်တစ်ခုရဲ့အတိတ်ပဲဖွင့်ဆိုချက်တွေကတော့ဟင်းတာမင်းအင်းကိုစင်းပြီးထိုဟင်းတာကိုမုံဆိုးလေးနဲ့ခွင်းမယ်မုံဆိုးကိုထင်းယိုးရိုက်လိုက်မယ်ထင်းယိုးကိုမိုးကြိုးပြလိုက်မယ်တန်ခမောက်ဆောင်လေးယောက်ပေါ်လိုက်မယ်ပြရာရီခန်းလိုက်မယ်လက်ပံလေးရှားလိုက်မယ်ကျမတွန်တို့မိုးလေးမယ်ဗုဒ္ဓရာဇာဂိမ်းတဲ့အညီနန်းသိမ့်လိုက်ဗုဒ္ဓရာဇာသာသနာပြုမင်းကောင်းမင်းမြတ်ပေါ်လာပြီးတဲ့နောက်ပိုင်းတိုင်းပြည်ချင်းစီကားတာယာဝါပြောလိုက်မယ်လို့ဖြစ်ပါတယ်ဒိဗံဖွင့်ဆောင်ချက်တွေကတော့ဟင်းသားမင်းအင်းကိုစင်းပြီးဟန်တာရီမွန်တို့အင်းဝါကိုတင်ပိုင်လိမ့်မည်ဟင်းသားမှာဟန်တာရီမွန်တို့ရဲ့အမတ်သားဖြစ်ပြီးအင်းဆိုတာကတော့အင်းဝါကိုဆိုလိုပါတယ်အင်းတို့ရဲ့အဝါမှာရှိလို့အင်းဝါမြစ်တို့ရဲ့အင်းတို့ဆုံရအဝါမှာရှိလို့အဝါအင်းကိုအင်းအလယ်မှာရှိလို့အင်းဝါစသဖြင့်ခေါ်ဆိုခဲ့ကြပါတယ်အဲ့ဒီဟင်းသားကိုမုတ်ဆိုးလေးနဲ့ခွင်းမယ်အဲ့ဒီဟန်တာဝရင်အင်အားစုကိုမုတ်ဆိုးကိုရွှေဖို့အင်အားစုကအနိုင်ယူလိမ့်မယ်။ကုန်းပေါင်မင်းဆက်ကိုတချို့ကမုတ်ဆိုးမင်းဆက်လို့လည်းခေါ်ကြပါဗျ။မုတ်ဆိုးကိုထီယိုရိုက်လိမ့်မယ်ဆိုတာကတော့အဲ့ဒီကုန်းပေါင်မင်းဆက်ကိုမုတ်ဆိုးမင်းဆက်ကိုစနေနံတိုင်းတပါမင်းကအနိုင်ယူဖြုတ်ချပါလိမ့်မယ်။ထီယိုကိုမိုးကြိုးပစ်လိမ့်မယ်ဆိုတာကတော့စနေနံတိုင်းတပါမင်းအစိုးရကိုဇာတာပရိနံနဲ့ဇာတာပရိနံအဖွဲ့အစည်းတွေကထောက်ချဖေရှားပြပြီးလွတ်လပ်ရေးအရာယူပေးပါလိမ့်မယ်။မြမလွတ်လပ်ရေးတမ်းတော့မြမအကောင်ကွယ်ရေးတမ်းတော့မျိုးချစ်ဗမာတမ်းတော့ဖာတာပါလာဖာစာပါလာဘူကျော်အောင်ဆန်းအားလုံးဟာဇာတာဘေးနံနေတာဖြစ်တာကိုအံ့ဩဖွယ်တွေ့ရပါလိမ့်မယ်။တန်ခမောက်ဆောင်၄ယောက်ပေါ်လိမ့်မယ်ဆိုတာကတော့တမ်းတော်မှာအမြင့်ဆုံးခေါင်းဆောင်ဖြစ်ခဲ့သူတွေက၄ယောက်ဟာနိုင်ငံရဲ့အမြင့်ဆုံးခေါင်းဆောင်ဖြစ်ပါမယ်။ဘူကျော်အောင်ဆန်းဘူကျော်ကြီးနေဝင်ဘူကျော်ကြီးစောမဘူကျော်မှုကြီးတန်းရွှေတို့ဖြစ်ပါတယ် ARR ခန်းလိမ့်မယ်ဆိုတဲ့ဒိဋ္ဌိကတော့အခုပဲနွေရသည်ဆိုရင် ARR မှာမော်တော်သင်းမောတွေဝလုံးထောက်စမ်းထောက်ပြီးသွားနေရပြီမြစ်ဆောင်စီမံကိန်းသာအကောင့်ထဲပို့လို့ကတော့လုံးဝသွားပါပြီလက်ပံလဲရှားလိမ့်မယ်ဆိုတာကတော့တိုက်တိုက်ဆိုင်ဆိုင်နဲ့အခုအတော်တဲမှာတရုတ်နယ်ကမ္ဘာစည်းကွက်ကကျွန်းသစ်ထက်တောင်ကြိုက်လို့အများဆုံးခိုးထုတ်ခံနေရတဲ့တမလန်းသစ်ဟာလက်ပံမျိုးတွေလို့သိရပါတယ်ကျ
ချစ်မတွန်လို့မိုးလင်းလိမ့်မယ်ဆိုတာကတော့အမျိုးသမီးကောင်းဆောင်တယောက်ကမြန်မာပြည်ကိုပြည်သူအာဏာပိုင်ဆိုတဲ့ဒီမိုကရေစီအလင်းခေတ်ကိုရောက်စေလိမ့်မယ်လို့ဆိုတာပါဗုဒ္ဓရာစာကိန်းနဲ့အညီနန်းသိမ့်လိမ့်မယ်သို့တော့အဲ့ဒီအမျိုးသမီးကောင်းဆောင်ပြီးတဲ့နောက်အမျိုးဘာသာသာသနာကိုစောင့်ရှောက်လေးထားတဲ့မင်းအစိုးရတက်လာပြီသာသနာတော်ကိုပြန်လဲထွန်းလင်းစေလိမ့်မယ်လို့ဆိုပါတယ်ဗုဒ္ဓရာဇာသာသနာပြုမင်းကောင်းမင်းမြတ်ပေါ်ထွန်းလာပြီးတဲ့နောက်ပိုင်းတိုင်းပြည်ချင်းစေကားတရားဝါပြောပါလိမ့်မယ်။ဒါကတော့ဖြစ်မလာသေးလို့စောင့်ကြည့်ရအောင်ပါပါ။မင်္ဂလာပါရှင်။ဒီကနေ့မှာတော့9ရက်သားသမီးတွေအတွက်30ရက်တလ2022ရက်ကနေ5ရက်နှစ်လ2022ရက်နေ့အထိ9ရက်သားသမီးတွေအတွက်ဘီဒီဟော့စတန်မှာတော့တနင်္ဂနွေသားသမီးတွေအတွက်ဆိုရင်တော့အလုံးရှာနေရင်ဒါမှမဟုတ်အလုံးလျှောက်ထားရင်လုံးရပါလိမ့်မယ်။ဆန်စပါးရောင်းဝယ်ရေးကောင်းပါလိမ့်မယ်။ဆိုင်ကယ်အတွက်စိတ်ညစ်ရပါလိမ့်မယ်။ရေလုံငန်းရေထွက်ပစ္စည်းရောင်းဝယ်ရေးလုပ်ငန်းကောင်းပါလိမ့်မယ်။ကုသိုလ်ကောင်းမှုပြုလုပ်ရပါမယ်။စာချုပ်စာတမ်းတစ်ခုပြုလုပ်ရပါမယ်။ဆွေမျိုးထဲမှာနာရေးပေါ်ပါမယ်။ပညာရေးပိုင်းမှာတော့ခြေလှမ်းသွက်နေပါတယ်။ကျန်းမာရေးအနေနဲ့ကတော့စီယောဂါဖြစ်ပါလိမ့်မယ်။အချိန်ရင်းမှာအနှောင့်ယှက်ပေါ်ပါမယ်။အိမ်ထောင်ရေးမှာလည်းအိမ်ထောင်ဘက်နဲ့စကားများရပါလိမ့်မယ်။ကံကောင်းစေတဲ့ကဏ္ဍတွေကတော့1 5 6တိဖြစ်ပါတယ်။ကံကောင်းစေတဲ့အရောင်ကတော့ချောကလက်ရောင်ဖြစ်ပါရဲ့ရှင်။ရေရာအနေနဲ့ကတော့တနင်္ဂနွေနေ့တနင်္ဂနွေတောင်းမှာမြေစာ9ညော့၊တပြေ9ညော့၊ကန်းကော်9ညော့လူတန်းပေးလိုက်ပါ။တနင်္လာသားသမီးတွေအတွက်ကတော့ဝန်ထမ်းဖြစ်ရင်ယာတို့တို့ပြောင်းရွှေ့ရမယ်၊လာစာတို့မယ်၊ဒါမှမဟုတ်လာစာကောင်းတဲ့လုပ်ငန်းကိုပြောင်းရပါမယ်။မြေအယောင်းဝယ်ဖြစ်ပါလိမ့်မယ်။ဆွေမျိုးတုံးရဲ့အမှုကိစ္စဒါမှမဟုတ်ကျန်းမာရေးကိစ္စတွေကူညီရပါလိမ့်မယ်။အနုပညာလုပ်ငန်းလုပ်ရင်တော့အောင်မြင်ပါလိမ့်မယ်။အိမ်နေရအပြောင်းရွှေ့ပေါ်ပါမယ်ပညာရေးမှာကြိုးစားအားထုတ်မှုအနည်းနေပါလိမ့်မယ်ကျန်းမာရေးအနေနဲ့ကတော့အစာအိမ်ယောဂါဖြစ်ပါလိမ့်မယ်အချိန်ရေးမှာတာယာပါမယ်အိမ်ထောင်ရေးလည်းအဆင်ပြေပါမယ်ကံကောင်းစေတဲ့ကဏ္ဍကတော့9 6 9ကဏ္ဍနေဖြစ်ပါတယ်ကံကောင်းစေတဲ့အရောင်ကတော့ပလဲဖြူရောင်ဖြစ်ပါတယ်ရေဒီယာအနေနဲ့ကတော့တင်းနာနေတင်းနာတောင်းမှာငွေတီးနှစ်လက်ကတ်လူပူဇော်ပါအင်္ဂါသားသမီးတွေအတွက်ကတော့အကျိုးဆောင်လုပ်ငန်းအတွက်ငွေဝင်ပါမယ်လူမှုရေးလုပ်ငန်းပရာဟိတလုပ်ငန်းတွေမှာဥဆောင်မှုပြုရပါလိမ့်မယ်နိုင်ငံခြားခီးထွက်ရပါမယ်ဆိုင်ကယ်အယောင်းဝယ်ဖြစ်ပါမယ်လုပ်ငန်းသစ်အတွက်သတင်းကောင်းကြားရပါမယ်မြေအယောင်းဝယ်အတွက်သတင်းကောင်းကြားရပါမယ်ကျန်းမာရေးအနေနဲ့ကတော့အယိုးကြည်ပေါင်းယောဂါဖြစ်ပါလိမ့်မယ်အချိန်ရေးမှာအပြိုင်ဆိုင်ပေါ်ပါမယ်အိမ်ထောင်ရေးမှာလည်းအိမ်ထောင်ဘက်ရဲ့ဆွေမျိုးတွေကြောင့်စိတ်ညစ်ရပါမယ်ကံကောင်းနေတဲ့ကဏ္ဍတွေကတော့၄ခွန်ရှစ်ကဏ္ဍတွေဖြစ်ပါတယ်ကံကောင်းတဲ့ရောင်ကတော့တောင်းမီစင်းရောင်ဖြစ်ပါတယ်။ရေရာအနေနဲ့ကတော့အင်္ဂါနေ့မှာတကူးကြီးဖျားအင်္ဂါတောင်းမှာဆွန်သုံးပွဲတတိသုံးလုံးကတ်လို့ပူဇော်လိုက်ပါ။ဗုဒ္ဓဦးသားသမီးရဲ့အတွက်ကတော့နိုင်ငံခြားခီးပေါ်ပါမယ်။အနုပညာလုပ်ငန်းမှာခုတုံးလုပ်ခံရပါလိမ့်မယ်။တယ်လီဖုန်းပြောက်ပါမယ်။ဒါမှမဟုတ်ပျက်စီးပါမယ်။ပဲပြောင်းနှံကောက်ပဲသေးနှံရောင်းဝယ်ရေးကောင်းပါလိမ့်မယ်ဝန်ထမ်းဖြစ်ရင်တော့လုပ်ငန်းခွင်မှာအလုပ်များပါမယ်ဆိုင်ကယ်အတွက်သောကရောက်ပါလိမ့်မယ်စာချုပ်စာတမ်းပြုလို့ရပါမယ်ပညာရေးမှာရလက်ကောင်းပါမယ်ကျန်းမာရေးအနေနဲ့ကတော့အသေးယောဂါဖြစ်ပါလိမ့်မယ်အချိန်ရေးမှာချစ်သူရဲ့တဝင်းတော်မှုတွေကြောင့်စိတ်ညစ်ရပါမယ်အိမ်ထောင်ရေးမှာလည်းအိမ်ထောင်ဘက်နဲ့စိတ်သဘောထားကွဲလွဲပါလိမ့်မယ်ကံကောင်းစေတဲ့ကဏ္ဍတွေကတော့ခွန်ရှိကိုကဏ္ဍတွေဖြစ်ပါတယ်ကံကောင်းတဲ့အရောင်ကတော့ဘရောင်းဝါရောင်ဖြစ်ပါတယ်ရှိရာအနေနဲ့ကတော့ဗုဒ္ဓဦးနေမှာတကူးကြီးဖျားဗုဒ္ဓဦးတောင်းမှာရွှေသေးလေးလက်ကတ်လို့ပူဇော်လိုက်ပါသာသာပရိသသမီးတွေအတွက်ကတော့စီးပွားရေးလုပ်ငန်းတွေပေါ်ပါမယ်အလုတ်လျှောက်ထားရင်ဒါမှမဟုတ်အလုတ်ရှာရင်အလုတ်ရပါလိမ့်မယ်လေယာသုံးဆက်ပစ္စည်းဝင်ပါမယ်ငွေကြေးကိစ္စအတွက်ကတော့စိတ်ညစ်ရပါမယ်အင်းရဲ့အနောက်တောင်ရက်မှာမီးလောင်မီးလံမှုဖြစ်ပွားပါလိမ့်မယ်အဲ့လိုဖြစ်ရင်ဖဏဟောင်းတရံဆုံးပြလိုက်ပါလူမှုရေးလုပ်ငန်းတွေပရိုက်တာလုပ်ငန်းတွေလုပ်ကြရမှာအောင်မြင်ပါမယ်ရွှေနဲ့ပတ်သက်ပြီးသောကရောက်ပါမယ်ပညာရေးမှာအခက်အခဲပေါ်ပါမယ်ကျန်းမာရေးအနေနဲ့ကတော့မျက်စိနာမယ်အချိန်ရေးမှာတာယာပါမယ်အိမ်ထောင်ရေးလည်းပုံပြီးတော့ဆုံးပြပါလိမ့်မယ်ကံကောင်းစေတဲ့ကဏ္ဍတွေကတော့3 5 9ကဏ္ဍတွေဖြစ်ပါတယ်ကံကောင်းစေတဲ့အရာကတော့မိုးပြာရောင်ဖြစ်ပါတယ်။ရေရာအနေနဲ့ကတော့ကြာတာပရင်းနဲ့အိမ်ဖျားစင်မှာမုတ်ဖတ်ထုတ်ကတ်လို့ပူဇော်လိုက်ပါ။တောင်းကြသားသမီးတွေအတွက်ကတော့လုပ်ငန်းတဲ့ပေါ်ပါမယ်။အလုတ်ရှာနေရင်ဒါမှမဟုတ်အလုတ်လျှောက်ရင်တော့အလုတ်ရပါလိမ့်မယ်။မော်တော်ဆိုင်ကယ်အတွက်သောကရောက်ပါလိမ့်မယ်။လေယာဉ်လုပ်ငန်းတုံးဆက်ပစ္စည်းပြတ်ပါမယ်။နိုင်ငံခြားခီးစင်ပေါ်ပေါက်ပါမယ်။မြေအယောင်းဝယ်အတွက်သတင်းကောင်းကြားရပါမယ်။ပညာရေးမှာတိုးတက်မှုရှိပါမယ်။
ကျန်းမာရေးအနေနဲ့ကတော့အစာအိမ်ယောဂဖြစ်ပါမယ်။အချစ်ရေးညံ့ပါမယ်။ချစ်သူနဲ့စကားညားရပါမယ်။အင်းအောင်ရေးမှာအဆင်ပြေမှုရှိမနေပါဘူး။ကံကောင်းနေတဲ့ကဏ္ဍတွေကတော့တက်လေးငါကဏ္ဍတွေဖြစ်ပါတယ်။ကံကောင်းစေတဲ့အကြောင်းကတော့ဩဝွန်ရောင်ဖြစ်ပါတယ်။ရရာအနေနဲ့ကတော့တောက်ကြနေနေအိမ်ဖျားဆင်မှာတပြင်းညွတ်21ညွတ်ကတ်လို့ပူဇော်လိုက်ပါစနေသားသမီးတွေအတွက်ကတော့အိန္ဒိယအပြောင်းရွှေ့ပေါ်ပါမယ်အလုတ်အတွက်သတင်းကောင်းကြရမယ်လေယာဆက်ပစ္စည်းကရိယာတစ်မျိုးမျိုးဝင်ပါလိမ့်မယ်မော်တော်ကားဝင်ပါမယ်ဝန်ထမ်းဖြစ်ရင်လုပ်ငန်းထဲမှာဖိအားများပါမယ်နေအနီးနားမှာနာရေးပေါ်ပါမယ်အဲ့လိုဖြစ်မယ်ဆိုရင်ဖနာဟောင်းတရံဆွပြပါပညာရေးမှာကူညီမဲ့သူပေါ်ပါမယ်ကျန်းမာရေးအနေနဲ့ကတော့ခါနာပါမယ်အခြေအေးကတော့တာယာပါလိမ့်မယ်။အိမ်ောင်ရေးမှလည်းအခြေအနေကောင်းပါလိမ့်မယ်။ကံကောင်းစီတဲ့ကဏ္ဍတွေကတော့468ကဏ္ဍတွေဖြစ်ပါတယ်။ကံကောင်းစီတဲ့အယောင်ကတော့ပစွန်စီအောင်ဖြစ်ပါတယ်။ရတရာအနေနဲ့ကတော့စနေနေ့မှာတကူကြီးဖျားစနေတောင်းမှာထေးပြူငါလက်ပူဇော်လိုက်ပါ။ခုနှစ်ရက်တာသမီးအပေါင်းကိုစိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေရှင့်။